ယောရှုမှတ်စာအခန်းကြီး5အခန်းငယ်12ကိုကြည့်စေချင်တယ်။ယောရှုမှတ်စာအခန်းကြီး5အငယ်12ယောရှုမှတ်စာအခန်းကြီး5အခန်းငယ်12ကိုကျွန်တော်ဖတ်စီချင်တယ်။ဒီလိုကဖတ်ရအောင်။ကာနန်ပြည်စဘာကိုစားပြီးနက်ဖြန်နေ၌မန်နက်ပြက်လီ။နောက်တဖန်ဣသရေလအမျိုးသားတို့သည်မန်နက်ကိုမရကြ။ထိုနှစ်တွင်ကာနန်ပြည်၌ဖြစ်သောအသီးနှံကိုစားရကြ၏။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်နဲ့တူပြောရအောင်။မန္နာပြက်လေဤပြောကြည့်အောင်မန္နာပြက်လေဤမန္နာကိုမာနက်ကောနှစ်ခုလုံးဖြတ်တာကျွန်တော်တို့อ่ะโอเคကျွန်တော်เนี่ยတူပြောကြအောင်မန္နာပြက်လေဤအဲ့တော့ဒီမန္နာမုတ်ဘုရားသခင်ကဣသရေလတွေကိုအဲ့ဒီနေ့ကစပြီးဘုရားကဖြတ်လိုက်ပြီမကြွေးတော့ဘူးတဲ့ဒီနေ့မှလည်းဘုရားရှင်ကတင့်ကိုမန္နာမုတ်ကိုဘုရားသခင်ဖြတ်ပေးမယ်ကျွန်တော်နှုတ်ကပတ်တော်နားထောင်တဲ့အခါကြတဲ့ကတည်းက prophetic ကိုနားလဲစေချင်တယ်။ကျွန်တော်တို့ဝင်ခတဲ့အခါမှာတင်ကျန်းစာအထဲကတမိုင်းနေတိဖို့အတွက်ကျွန်တော်ကသင်ပေးတဲ့ teacher မဟုတ်ဘူး။အကောင်းဆုံး teacher Google မှာသွားဖတ်လို့ရတယ်။ဒါတွေအားလုံး history တွေအကုန်လုံးလေ့လာလို့ရတယ်။မဒီနေရာမှာသင်လာတာ history တွေသိချင်လို့မဟုတ်ဘူး။ဒီနေရာမှာသင်လာတာဘုရားသခင်ရဲ့ prophecy ကိုကြားချင်လို့ကျွန်တော်အလုပ်ကဒီနေရာမှာဒီလေတုထဲမှာprophecy ကိုကြီးညာဖို့ဖြစ်တယ်။ယောက်ကျွန်တော်ကျမ်းစာဖတ်တဲ့အခါမှာဇလန်းတွေကိုသင်ပေးတာထက်ကျွန်တော်အလုပ်ကဝိညာဉ်တိုက်ပွဲဝင်ဖို့ဖြစ်တယ်။ကျွန်တော်ဒီနေရာကနေမတည့်ရက်ပြီးကျွန်တော်ဝိညာဉ်တိုက်ပွဲဝင်တယ်။သင်အပေါ်မှာဘုရားသခင်ဒီနေ့ရက်မှာလှုပ်တော့မယ့်အကြောင်းအရာတွေကိုကျွန်တော်ကြီးညာမယ်။ဘုရားသခင်ဖယ်တော့မယ့်အရာတွေကိုကြီးညာမယ်။ဘုရားသခင်ရောက်လာစေမယ့်အရာတွေကိုကြီးညာမယ်။ဒါ prophet ပြုခြင်းလို့ခေါ်တယ်။အာမင်။အဲ့သင် prophetic theme သင်ဟာစီးမျောတတ်ဖို့လိုတယ်။prophetic ကချိန်ညာတဲ့တင်းအလုတ်ကအဲ့ဒါကိုယုံပြီးသိမ့်ပိုက် hallelujah elisha က prophet ပြုတယ်မနက်ဖြန်နေ့ဒီချိန်ရောက်ရင်ဂျုံမုံကျတဲ့စိတ်ကိုငွေတစ်ချမ်းနဲ့ဝယ်ရမယ်အဲ့ဒါ prophecy ဒါပေမဲ့ဘေးနားမှာနည်းနည်းဟိုကျမ်းစာတွေပဲပြန်လှန်ခြင်းသေးတဲ့အမတ်ကဘုရားသခင်မိုးကောင်းငင်ပရင်ပေါက်ဖွင့်ရင်းနဲ့ဖြစ်လောက်မှာပါတယ်သူ prophecy နဲ့မစည်းမျောတတ်တာအဲ့ဒါ prophet ကဘာပြောဆိုမင်းကမြင်မဲမြင်ရမယ်မစားဘူးကြံတဲ့သူတွေအားလုံးဝယ်နိုင်မယ်ဒီအမတ်ကမဝယ်နိုင်ဘူးလက်ထဲမှာပတ်စံမရှိလို့မဟုတ်ဒီအမတ်ကဘယင်နားမှာနေတဲ့အမတ်ဒါပေမဲ့ဈေးမဝယ်နိုင်တော့ဘာလို့ဆိုမယုံတော့လို့ဒီနေ့ဒီနေရာကနေ prophet ပြုချက်တွေကိုကြီးညာမှာသင်တတမှာအဲ့ prophecy ရောက်လာတဲ့အခါ hallelujah prophecy ကသင်ဘဝအနိုင်ယူမယ် satanic power တွေအားလုံးပျက်စီးမယ် amen တော့ဒီနေရာနေဆရာတရားဟောတဲ့အခါအေးစစ်စစ်မဝင်ငါပဲဟုတ်ဘာလို့ဆိုအော်နေမှာလဲကျွန်တော်အော်နေတာမဟုတ်ကျွန်တော်ဝิญဉ်တိုက်ပွဲဝင်နေတာအေးစစ်ဝင်ကားနားထောင်ရင်အင်တာနက်မှာနားထောင်ဒီနေရာမှာလာတာတင်ဝิญဉ်တိုက်ပွဲတွေကိုလာတာဒီနေရာမှာတခါတည်းကျွန်တော်တို့ကခြေဖြတ်နေတယ်စာတန်ရဲ့တကိုးကိုကျွန်တော်တို့ဖျက်ဆီးတယ်တင့်ထဲမှာဘုရားသခင်ရဲ့တကိုးတော့အလုတ်လုတ်လာဖို့ချက်ချင်း prophet ပြုတယ်အာမင်အဲ့ဒါ prophetic ထဲမှာကျွန်တော်တို့ flow လုပ်တတ်ရအောင် hallelujah ကျွန်တော်ဒီနေရာမှာယောရှုမဆာအခန်းကြီးကအခန်းငယ်7မှာခါနန်ပြည်စပါးကိုစား၍မနက်ဖြန်နေ့၌မန္နာပြက်လေ၏အလုံးပြောကြည့်အောင်မနက်ဖြန်နေ့၌မန္နာပြက်လေ၏ပြောမန္နာပြက်လေ၏ပြောမနက်ဖြန်စားတာပြောင်းတော့မယ်ပြောမနက်ဖြန်မန်ယူပြောင်းတော့မယ်တင်းဘုရားတင်းရဲ့မီနူးကိုပြောင်းပေးတော့မယ်တင်းမနက်ဖြန်စားမယ်မီနူးချိန်သွားတော့မယ်ဟာလေလုယာတင်မနက်ပြန်တင်စားမယ့်အစားတော့ပြောင်းပြီ။ဖခင်ကတင်မန္နာစားနေကြစားဆောင်ဖခင်ဖယ်တော့မယ်။ဖခင်တင်ဘဝကိုမန္နာဖျက်ပေးမယ်။ဘယ်တင်မပေါက်သေးဘူး။တင်ဒီနေ့အစီအစဉ်ပြီးရင်ပေါက်လာလိမ့်မယ်။ဖခင်တင်စိတ်ရှိရှိနဲ့အာမင်။ဒါဆိုရင်မန္နာမဟုတ်ကပါလေ။ကျွန်တော်နဲ့အတူတူတောလျာချမ်းအခန်းကြီး7ကိုသွားပြီပါ။တင်ဒီနေ့မှာ prophecy လာယူနေတာဖြစ်တယ်။ Bible study လာလို့တာမဟုတ်ဘူး။အာမင်။Bible study ဆိုတာကျွန်တော်တို့အတွက်ဘုရားသခင်ရဲ့ knowledge ဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့က prophetic ထဲမှာစီးမျောခြင်းကြတော့ဘုရားသခင်ရဲ့ ਨੇ ပယ်တဲ့ကိုပြောင်းလိုက်တာ။ကျွန် prophecy ခြင်းညာတိုင်းမှာသင်ဟာ ਨੇ ပယ်ချင်းနေတာ။သင်ဟာ atmosphere အသစ်ထဲကိုသွားနေတာ။ခေတ်ကာလအသစ်ထဲကိုသွားနေတာ။ Elisha ကမနက်ဖြန်ဒီချိန်ရောက်ရင်ဂျုံမုံညက်တစ်စိတ်ကိုငွေတစ်ချမ်းနဲ့ဝယ်ရမယ်ဆိုတာ Bible study lecture ပို့ချနေတာမဟုတ်ဘူး။ခေတ်ကာလအသစ်ထဲကိုခေါ်သွားတာ။သင်တို့ဒီနေ့ဒီနေရာမှာကျွန်တော်ရောက်နေတာခေတ်ကာလအသစ်ထဲကိုခေါ်သွားဖို့အတွက်
သင်ဟာစီစဉ်တက်တဲ့ကိုဝင်ရမယ်ဟာလေလုယာယုံကြည်ဒီနေ့ညီတင်လိုက်ဖြစ်စေတောလျာကျမ်းခန်းကြီး7အခန်းငယ်4မှာအားလုံးအတူဖတ်ရအောင်ဣတရေလမျိုးသားတို့နှင့်ယောနောလည်းပါသောတပါးမျိုးသားတို့သည်တောင့်တသောစိတ်ဆွဲလန့်ကြ၏ဣတရေလမျိုးသားတို့သည်လည်းတပံငိုကြွေးလဲငါတို့စားစရာဖို့အမဲသားကိုဘသူပေးလိမ့်မည်အေဂရုပြည်၌အလိုလျောက်စားရသောငါသာတခွားသည်ဖရဲသည်ကြက်တော်အနီအဖြူအရိုင်းများတို့ကိုကောင်းမိ၏ယခုမှငါတို့သည်အာရုံဤမနမုံမှတပါဇုံတစ်ခုကိုမမြင်ရဟုဆိုကြ၏အာမင်ပြောဒီမုံမှတပါပြောမနမှတပါငါတခြားဘုတ်ကိုမမြင်ရမနမုံဆိုတာဘာမဟုတ်လဲမန္နာဆိုတာအမြဲဒီမုတ်ပဲစားနေရတာဒီမန္နာမုတ်ဆိုတာ regular food ဖြစ်တယ်မနေ့ကစားတာလည်းဒါပဲတနေ့ကစားတာလည်းဒီ menu ပဲ order အစ်စ်မမာရဲဘူးပုံမှန်ဝင်တဲ့ဝင်ဝင်နဲ့အမြဲတမ်းဒီအစားအသောက်က fit တွတ်ထားပြီးသားအိမ်နေပါလေသွားဝယ်ဖို့အတွက်မကြည့်ရဲဘူးကားတွေဘာတွေဝယ်ဖို့အတွက်မစင်စားရဲဘူးလိင်ပြန်တွေဘာတွေဝယ်ဖို့အတွက်မစင်စားရဲဘူးအရင်ကဝယ်စားနေကြမဟုတ်ပဲအရင်ကစားနေကြအစားတောက်သူတို့တွေကဒီအစားတောက်ကိုနှစ်ပေါင်းဘလောက်စားရဲဆိုတော့နှစ်40စားရတယ်မင်းနူးမချိန်သွားဘူးဒီမဟုတ်ပဲမန္နာမဟုတ်ဆိုတာတင့်ရဲ့ regular life ဖြစ်တယ်တင့်ကိုဒီ pattern ထဲမှာပဲပြန်လည်နေစေတာမနေ့တုန်းကလည်းဒီဘဝပဲကလနာသာပြောင်းသွားတဲ့လူကဒီတိုင်းပဲ2022သာရောက်သွားတဲ့လူကလည်းဒီတိုင်းပဲစားတဲ့မီနူးလည်းဒီတိုင်းပဲပုံမှန် shopping ထွက်တဲ့ဆိုင်လည်းဒီဆိုင်ပဲဒီတက်ဈေးကြီးတဲ့ဆိုင်မသွားအောင်မန္နာဆိုတာဘာလဲမန္နာဆိုတာပုံမှန်အတ္တတာအပြောင်းလဲမရှိတဲ့အတ္တတာတိုးတက်မှုမရှိတဲ့အတ္တတာမန္နာဆိုတာမနေ့ကစားဘူးတာတွေပဲပြန်စားရတယ်။ဘယ်နှယောက်ကအဲ့လိုအခြေအနေကိုကြုံနေရလဲ။အချို့ကမန္နာကို3နှစ်လောက်ကြုံနေရပြီ။အချို့ကမန္နာမဟုတ်နဲ့နှစ်40ရှိပြီ။အချို့ကခွားတော်ရသေးတယ်။ဘုရားသခင်တင့်ရဲ့မန္နာကိုဒီနေ့ဖြတ်ပြီးတော့မယ်။တင့်ရဲ့မန္နာမဟုတ်စားတဲ့ဘဝကိုဒီနေ့ဘုရားသခင်ရက်တန်းတော့မယ်။အချို့တွေမန္နာမဟုတ်နဲ့သွားတဲ့ဘဝကုန်ပြီ။မန္နာမဟုတ်စားတဲ့နေ့ရက်တွေကုန်ပြီ။ယေရှုနာမ၌ချင်းကြတယ်။ဒီပေါ်မှာပရောဖက်ပြူတယ်မန္နာပြပြီဒီနေ့အစာပြီးခါနန်စဘာကိုစားစားရမယ်စဘာတကိုစားရမယ်အစာတောက်တကိုစားရမယ်ဘဝတထဲသွားရမယ်ဟာလေလုယာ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 သင်ကမန္နာနဲ့မနေရတော့ဘူးအာမင်အဲ့တော့ it's really ကလည်းညီးလည်းညီးချင်းစရာပဲဘာလို့တော့တတိယလာလဲဆိုတော့အဲကုတူတော်တတိယမန္နာဘွားမကောင်းဘူး is really ကနှစ်40မန္နာပဲစားဒါကြောင့်ယေရှုကပြောတယ်တောထဲမှာမန္နာမဟုတ်စားတယ်သင်တို့ဘိုးဘေးတွေတေးပြီတဲ့မရှိတော့ဘူးဘုရားသခင်ကို season အသက်ထဲကိုလာစေခြင်းနဲ့ဘုရားသခင်မုတ်အသက်ကိုမြည်ဆန်းစေခြင်းနဲ့ခါနန်စပါးရဲ့ taste ကိုသိစေခြင်းနဲ့မန္နာဆိုတာနေ့တိုင်းဒါပဲစားရတဲ့အစားအသောက်ဖြစ်တယ်သင်ဘဝရဲ့နေ့တိုင်းဝယ်နိုင်တာလာတိုင်းဝင်နိုင်တာဒီပမာဏပဲ။သုံးနိုင်တာဖြုံးနိုင်တာအလုံးကဒီပမာဏပဲ။ဒီတက်ပိုတဲ့ဘဝအောင်မသွား။အစ်စ်သေးအောင်မသွား။အမြဲတမ်းဒါကြီးပဲ။အဲ့ဒီ regular pattern ကိုဖခင်ကဒီနေ့ break လုပ်ချင်တာ။ဒီနေ့ဒီခမ်းမထဲမှာရှိမဲ့ဘိတ်သိက်က regular pattern ကို break လုပ်မဲ့ဘိတ်သိက်ဖြစ်တယ်။ regular pattern ပြစီမယ်။ခက်ကလာအစ်စ်သေးအောင်ရွှေ့ရမယ်။ရနေရတဲ့ကိုသွားရမယ်မနဲ့ပြန်နေနိုင်မန္နာပြက်ပြီသင်ဘဝရ tomorrow မန္နာမရှိတော့ဘူးသင်ရမနဲ့ပြန်မန္နာမစားရတော့ဘူးမန္နာမဟုတ်ကိုမအောင်မရတော့ဘူးသင်ဘဝတကိုစားရတော့မယ်ခါနန်စဘာကိုချိန်ညာတယ်ဂတိတော်မြေတဲကစားတောက်တွေကိုချိန်ညာတယ်ဂတိတော်မြေတဲကမုတ်တွေကိုချိန်ညာတယ်ဒီနေ့သင်အဲ့ဒီမုတ်ကိုမြည်ဆိုင်ရမယ်နေရဖြစ်တယ်ယေရှုနာမ၌ break လုပ်တယ်မန္နာစားတဲ့နေ့ရက်ကို break လုပ်တယ်အိုးဖျားရှင်မန္နာမုတ်ကိုရက်ပေးပါကျွန်တော်နဲ့တူပြောင်းမန္နာမုတ်ကိုဖြတ်ပေးပါ hallelujah hallelujah
Hallelujah. Miracle Maker Church ma la ja de ni ko maung da ma mya tin bwa twa mana sa de ni ye kong mi phit chaung na so ra myo ta yesu na ma nai chin ya de Hallelujah. Yoshu tong khan ngai nga pha yaung ko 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 tan shin si ja lo chao mu ga na phyan ni nai thara phya di an bwe do a mu lo ko tin no twin pyu do mu mi u lu mya ro a ma tha li Amen. Joshua le de. Tin no di ko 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 tan shin si ja lo. Pya thakin a tin o pyin sin khai ne. Ba phlo le a chao mu ga de. Pya thakin a la ga pyin sin khai na mho phu. Ma na phyan ni nai.ထာဝရဖျားသည်အံဖွယ်သောအမှုကိုတင်တို့တွင်ပြုတော်မူပြီဟုလူများတို့အားမှားထားလေ၏တင်ဘွားရဲ့မနှက်ဖြံမနာမဟုတ်တော့မနာဆိုတာအမြဲစားနေကြအစားစားနှစ်40လုံးလုံးပုံမှန်စားခဲ့တဲ့ဟာဒါပေမဲ့မနှက်ဖြံကမတူတော့ဘူးမနှက်ဖြံနေ့ကဖျားသခင်က signs and wonders ကလုံးပါတင်ရ signs and wonder ကိုစားရတော့မယ် hallelujahတဲ့ဘဝမှာနောက်လာတော့မယ်ကြုံရတော့မယ်အစာအသောက်တွေက science and wonder တွေတဲ့မြည်ဆိုင်ရမှာ science and wonder ထာဝရဖျားသည်မနှက်ဖြန်နေ၌အံဖွယ်သောအမှုတော်ကိုပြုတော်မူပြီမနေ့ကသင်တို့တွေးခဲ့တဲ့ရန်သူသင်တို့ပြန်မတွေးရတော့မနေ့ကသင်တို့တွေးခဲ့တဲ့အစာအသောက်မနှက်ဖြန်မှာပြန်မတွေးရတော့မနေ့ကဖြတ်တန်းခဲ့ရတဲ့ခန္ဓာရတော်ကြီးနောက်တစ်ခါပြန်မလျှောက်ရတော့ဘူးမနှက်ဖြန်နေသင်တို့ဝင်ရမှာခန္ဓာပြည်ဖြစ်တယ်နေပေါင်း40လုံးလုံးပတ်ခဲ့တဲ့နေရာပြန်မပတ်ရတော့ဘူးဖခင်တစ်ကိုစီစဉ်တဲ့တဲ့ကိုခေါ်လာတော့မယ်ယေရှုနာမ၌ခေကာလအဟောင်းကိုဖြတ်စည်းတယ်ယေရှုနာမ၌မန္နာမုတ်ကိုဖြတ်တောက်တယ်မန္နာ supply တွေအလုံးရပ်ပြီးယေရှုနာမ၌မန္နာမုတ်ကိုသေလာတဲ့ကောင်းကင်တမန်တွေအလုံးလက်ပြန်ပြီးသင်ကိုခါနန်စပါးကိုယူလာပေးမယ်ကောင်းကင်တမန်တွေနဲ့ဒီနေ့မှမိတ်ဆက်ပေးတယ်စန္တာကာဘာယာလာဘစန္တာလာဘယာ hallelujahHallelujah. Hallelujah. ပြောငါအစားအသောက်အစ်စ်ကိုစားတော့မယ်ပြောငါ regular life ထဲမှာမရှိတော့ဘူးနောက်တစ်ခါတင်းတို့သူများမင်းအချိန်နေဘလို့လဲအာမင်တင်းအချိန်နေဘလို့လဲမေးတဲ့ခါမှာတင်းကပုံမှန်ပါပဲပုံမှန်ပါပဲဆိုတာအဲ့ဒါမန္နာမဟုတ်စားနေတာဖခင်မန္နာမကြွေးချော is really စားတာဤထွက်နေတာဤထွက်နေတာမနှက်ဖြန်လဲဒီမုတ်ပဲတပတ်ခါလဲဒီမုတ်ပဲအရက်ဤလုံးနေဒါပေမဲ့ဘုရားသခင်ကတင်းကိုဤတဲ့နေ့ရက်တွေကုန်ပြီလို့ပြောနေတယ်ငါသားနဲ့ငါသမီးတွေတင်းတို့ငါဤတဲ့နေ့ရက်တွေကိုငါထားခဲ့ခိုင်းပြီမနှက်ဖြန်နေ၌အံဖွယ်တော်အမှုငါပြုမယ်ဟာလေလုယာဟာလေလုယာမနှက်ဖြန်နေ့ရက်မှာယေရီခေါမြို့ရောပြုပြီမနှက်ဖြန်နေ့မှာတင်တို့ကာထားတဲ့ယော်ဒန်မြစ်ကနှစ်ချမ်းခွဲပြီ။ဘုရားသခင်ကကြည့်ရှုတော့ယေရီခေါမင်းကြီးနဲ့ယေရီခေါစစ်သူရဲ့အားလုံးကိုတင်တို့လက်နိုင်ကအပ်ပြီ။ဘုရားမနှက်ဖြန်နေ့တိုင်းကကြီးတော်မှုတော်ကိုပြုတော်မယ်။တင်ရင်ဆိုင်ရမယ့်ဟာတွေကအထစ်ဖြစ်လာတော့မယ်။ယေရှုနာမ၌ကြီးညာတယ်။တင်ဘဝထဲမှာရောက်လာဖို့ကြီးညာတယ်။တခါတည်းရွှေ့တယ်။တင်အခုထိုင်နေရင်းနဲ့တင်နောက်ဘဝတွေကိုတင်ရောက်သွားပြီ။အာမင်ပရိုဖက်စီဆိုတာတခါတည်းရွှေ့တာဟာလေလုယာဟာလေလုယာအလုံးပြောရအောင်ငါ regular life ထဲမှာမနေတော့အာမင်သင်က same pep down ထဲမှာသင်မရှိတော့ဘူးသင်ခေကာလအတိတ်ထဲကိုသွားရမယ်ဘာလို့ဆိုဖခင်ကမန္နာဖြတ်လိုက်ပြီအလုံးပြောငါမန္နာဖြတ်လိုက်ပြီသင်ကိုဖခင်ကဒီကာလမှာအစားအသောက်ဖြတ်ခိုင်းမယ်ဟာရှိတယ်အဲ့ဒါမန္နာမုတ်ဖြစ်တယ်မန္နာမုတ်ကိုဖျားသိအောင်ဖြတ်တော်မယ်အာမင်ကျောင်းနေသူတရားဟောရာခြင်းအခန်းကြီး၈ပါတရားဟောရာခြင်းအခန်းကြီး၈အခန်းငယ်၅၆ဖတ်ရအောင်မိမွေကင်းမိကောင်းများရေမရှိအငတ်ခံရာရဲ့ကြောက်မက်ဖွယ်သောတောကြီးအလယ်၌တင့်ကိုပို့ဆောင်၍မိပါကြောက်ထဲကရေကိုထွက်စေတော်မူထသောတင့်ကိုနှိတ်ချစုံစမ်း၍နောက်ဆုံး၌ဂျေစုပြုလိုသောငါတင်ဤဘိုးဘေးမတိဘူးသောမန္နနှင့်တော၌ကျွေးမွေးတော်မူသောတင်ဤဖျားခင်ထရပြားကိုမေ့လျော်၍โอเคဖျားခင်ကမန္နကိုဘာအတွက်ကျွေးလဲဆိုတင်ကိုစုံနှိမ်ချစုံစမ်း၍နောက်ဆုံး၌ယေရှုပြုလိုသောငါဒါဆိုမန္နမုတ်ကဖျားယေရှုပြုထားတဲ့မဟုတ်
ฮาเลลูยาน้าสมมามาพยากาเจซูปิโลดงาแม่น้ามูซาเรบัวกาตินซามิบัวอสิคันยาเรบัวแม่พยาธิคินยาแม่น้าဖြတ်ไล่เดบัวกาตินโอตูเจซูปิโลไล่เดบัวพยาธิคินตินโกแม่น้าဖြတ်ပြီးတော့မယ်ခါနန်ပြည်တဲ့ကိုခေါ်သွားမယ်ကောင်းငင်ကမန္နမုတ်ကိုဖျားရက်မယ်ဖျားတခင်ကတင့်ကိုခါနန်စဘာကိုစားစားခိုင်းတော့မယ်ကြောင့်တင့်ဟာ regular life ကနေထွက်လာရတော့မယ်အာမင်အာမင်အားလုံးပြောမန္နမုတ်အားလုံးငါအိမ်မှာပြောင်းပြီပြောငါအိမ်ကပြောင်းပြီဘေးကအိမ်ကိုရွှေ့သွားလာတော့မသိဘူးတင့်အိမ်ကတော့တေးကြတဲ့အဲ့ဒီမင်းနူးတင်မစားတော့ဘူးနောက်တခါတင့်မင်းနူးစားအုပ်ဖတ်တိုင်းမှာမန္နမုတ်မပါတော့ဘူးဘုရားသခင်တဆူတောင်းတော့မှဆူတောင်းတဲ့ခါတိုင်းမှာမန္နမုတ်မပါတော့ဘူး။ဒါဆိုတင်ကခါနန်စဘာနဲ့သွားတော့မယ်နေ့ရက်ရောက်ပြီ။အာမင်။ပြောငါတာမန်ဘွားတွေကိုထားခဲ့ပြီ။တာမန်ဘွားတွေကိုငါနှုတ်ဆက်ခဲ့ပြီ။ဒီနေ့ဘုရားသခင်ဆေလွတ်တဲ့ဘိသိက်ကတင်ရဲ့တာမန်ဘွားတွေကိုဖယ်ပေးတဲ့ဘိသိက်ပဲ။အဲ့ဒီဘိသိက်ထဲကိုသွားမယ်။ဟာလေလုယာ။ဟာလေလုယာ။တရက်မှာอิตรีลาบะเย็นเนี่ยยูดาบะเย็นเนี่ยตรุบาหลุเลยဆိုလို့ရှိရင်အတူတူตรุစစ်တိုက်ဖို့အတွက်စစ်ချီလာตรุဘယင်၃ပါးရှိตรุစစ်ချီလာတဲ့အခါမှာလမ်းမှာตรุအားလုံးကအာရော့တယ်ตรุတောက်ဆရာရေမရှိတဲ့အတွက်ငါတို့တောက်ဆရာရေမရှိရင်ငါတို့ရန်သူကိုစစ်တိုက်တဲ့အခါငါတို့တရိတ်ဆန်တွေငါတို့စစ်သူရဲတွေငါတို့တွေအားလုံးကအားနေပြီးတော့ရှုံးနေမယ်ဒါငါတို့ရေလိုတယ်ဒီကိစ္စငါတို့ဘယ်လိုလုပ်မလဲသူတို့စီဝေးထိုင်တဲ့အခါဒီကိစ္စအတွက်ငါတို့မေးစရာဖျားသခင်ရဲ့လူတယောက်ယောက်မရှိဘူးလားဟာလေလုယာအဲ့ဒါဖျားသခင်ရဲ့လူသူတို့သွားရှာတော့ဟာအေလိယာရဲ့ဝိညာဉ်သားအေလိရှေရှိတယ်ဘယ်သူမှအရင်တော့အေလိရှေအဲ့လိုမရှာတင်းကိုရှာမယ်နေ့ရက်ရောက်လာမယ်ဒီ prophet ဆုဂျေဇုအရင်တည်းကရှိတာဒါပေမဲ့ဘယင်တွေကငါတို့ကိုဒီဆုဂျေဇု demonstrate လုပ်ပြစမ်းပါဒီဆုဂျေဇုကိုသုံးပြစမ်းပါဒီဘိသိက်နဲ့ငါတို့ကိုကုညီစမ်းပါဆိုတဲ့နေ့ရက်မြန်မာနိုင်ငံမှာဘုရားသခင်ပို့ဆောင်တော့မယ်ရှင်ဘယင်တွေကငါတို့ဒီကိစ္စနဲ့ပတ်သက်ပြီးမေးစရာတယောက်ယောက်မရှိဘူးလားခန္ဓာဘာခါရှိခါလာဘာယမေရိကန်မိကချက်ကိုရောက်လာမယ်နေ့ရက်ဒီပေါ်လာတော့မယ်ရောက်လာတော့မယ်ဟေးရာဘာဟာဆန်ထာလာဘာခါရှိခါလာဘာယฮาเลลูยาอันนี้ไอ้มาบาပြောเลยสิตูเยเตียวกะฮ่าเดเอลียาเยตมะจ้านซามาละท่องหลูပြောเลยดาใบแมอังกฤษจ้านซามาเอลียาโกยีลองไปเดตันชิงตมะเตียวชิดิอาลองตีดาเอลียาละโกยีซี้ไปเดตูเวตีโหเอลียาละโกยีซี้ซี้ไปนี่เดเตียวกะรอดิกิซาชินไหนหลอกเดเอลียาละโกยีซี้ซี้ไปนี่เดเตียวกะဒီဝိညာဉ်နဲ့နာမည်ကြီးကိုအောက်ထုတ်နေတာအားလုံးသိတယ်။သင်ဖရာသခင်ရဲ့နိုင်ငံတော်မှာအစေလာခန္ဓာမနှိမ်သွားဘူး။သင်ရဝိညာဉ်နဲ့နာမည်မှာအောက်ထုတ်နေတဲ့ဒီဂရီတက်လာတာ။ကျွန်တော်စင်ပေါ်မှာတရားဟောတဲ့သူမဟုတ်ဘူး။ကျွန်တော်လက်စင်အောက်မှာတရားဟောဆရာတွေရဲ့ flyer တွေလမ်းမှာရှောက်ဝေတဲ့သူ။အာမင်။အာမင်။အာမင်။သင်ရှာတဲ့နေ့ရပြန်ရောက်လာ။တရားဟောမယ်လို့ပြောရင်ဒီနေ့ဆရာဂျောရှွာကြီးဟောမှာကိုယ့်အကူကြောညာว่าไม่ติเปี่ยวมามะล่ะแต่เต็งชาแม้เนี่ยยောက်ล่ะมั้ยเอลิเชโอลาชาจ้ะแหละแต่เอลิเชก็ပြောพี่มิ้นโนမြို့เเม่มาเนเน่งาโปรเฟทปิ้วจินน่ะだแม้มิ้นโนเเม่มาเนเน่โหมิวสิคตะมาเตี่ยวๆไม่ရှိหูล่ะถ้าเนี่ยไอ้มิวสิคตะมาอ่ะแหละตะเกตอเรตูจ้องอ๋องบี้ดาจ้วนจินบี้ดาปัญญาရှင်မဘသူမှမတော့ဘူးทําไมအခုဒီကိစ္စကไอ้ music သမားကလူလာပြီတင်းကိုလာရှာမင်းတည်းကတေချာပေါက်ရောက်လာတော့မယ်အဲကြောင့်ဒီလေတုတဲမှာချိန်ညာနေတာတင်းကိုလိုတဲ့နေရက်ကရောက်လာပြီတန်ရှင်သောဝိညာဉ်တော်ရဲ့ဖိတ်တိတ်အောက်မှာချိန်ညာတယ်တင်းကိုလိုတဲ့နေရက်ရောက်ပြီတိုင်းပြည်မှာတင်းကိုလိုတဲ့နေရက်ရောက်ပြီရှာခါဘာဟာစန္တာရဘာဟာယာကျိုးရရအမေရအတန်တိုးသေးတယ်ကြည်ရတာဘေးအိမ်ရတော့တင့်ကိုမလိုဘူးထင်တယ်ကြည်ရတာအိမ်သူအိမ်သားတွေတော့တင့်ကိုမလိုဘူးထင်တယ်က
จียาระโตเรมาปิดทางขยายเรื่องเนี่ยเอริปิดทางเนี่ยดูเรื่องโอลาชามันเนี่ยเดียวลาบิโลเยชูนามานายเจียาเรเยชูนามานายเจียาเรท้าวิกุสีลองบีเรสีลองบีโรเลโตเรเป็นยังไงอันนี้เป็นยังไงกางไก่เป็นยังไงกางไก่ใครเอามาพิจารณาบ๊อบส์จะนอรูปโปรเฟสพิวบุจังสูเจสุยต้องเจียเนี่ยช่วงนี้ชุดเนี่ยเรียกแม่น้ำบูดูไปต้องว่าอะไรอยู่ตัวไปชุดเนี่ยมาโปรเฟสพิวจ์นะพยานแนนโดมาโปรเฟสพิวใครเนี่ยนี่เดี๋ยวเราไหมแนนโดมาดาวิโกตะเชนตีใครตัวเบลตีใครเนี่ยนี่เดี๋ยวเราไหมพยานก็ตีเอเลเทมาเทราบิดาเยชินเอโกแนนโดมาต้องใครเนี่ยนี่เดี๋ยวเราไหมโยตะกับตุเยสุเจสุท่องเนี่ยมาต้องว่าอะไรอาเมนตุสุเจสุท่องเนี่ยมาต้องว่าซาโรวนเนี่ยพลาโรวนเนี่ยเอาเนี่ยนามะกาวลูกตุมาเบนี่กระเดียช่องนี่เลยมั้ยเจ้าพระทิคินลูนารีฮีลิ่งนี่พระทิคินต้องลาได้คาลูเนี่ยอันตรายสุดดองกันยินว่าจ้ะတော့ไอ้ลูนาเอาไล่ช่าไอ้นี่ตะไอ้มีตะไอ้วนถั่วสายนี่ตะสายมีตะสายวนถั่วเพราะฉะนั้นกูพระเจ้ามาอ้าลงอ่ะลูเงยฤีเว้ยอกงลงอ่ะข่มป่องนะเราอ่ะลูนาสุดดองจินน่ะลูนาอ่ะไม่ရှိท่านเนี่ยอภิญมาไว้ไล่ชาอาเมนเต็งเปลี่ยนชาแม่นี่เยยောက်ล่ะมั้ยสุเจซูฤดูพญาทခင်อ่ะทุบต้งไข่ในนี่เยยောက်ล่ะมั้ยไอ้นี่เยยောက်ปีโลพญาจีญาไข่นี่ไอ้นี่เยยောက်ปีอาเมนลูกฤดูเต็งไม่ရှိไม่ผิดโลอัดล่ะไม่เปียวงาไม่ရှိไม่ผิดโลอัดแต่ปกกูผิดเลยงาช่องท้องช่องท้องไข่ได้ตัวหมดพูงาไม่ရှိไม่ผิดหลุดาผิดเลยพญางาโจญญาတော့มั้ยพยางเอาทุบยาโดมเลยพยาธิคินโกไรติ้งโกเอเวอร์ไทส์ลงเลยพยาเอเวอร์ไทส์ลงยังบดูมาเอเวอร์ไทส์ลงเสียมาลูฮาเลลูยาฮาเลลูยาพลาโรมันเนสซาโรมันโกยอดยอดแต่ก็ดิสุเจสุตุเต็มมาต้องน่าจ้าวีตุยันต้องเจเนียมันรู้ภาพเฉยมันรู้จี้ยามยันหามกาวเนี่ยไอ้แม่ดีไปเนี่ยมกาวซาโรมันก็ตาชิมบะยินนันโดมาซาตอกเนี่ยปะตะเดตาวินกันพลาโรวนโซรากะดาบันนาซูตูก็รอปูบิจี้ดออมุอปิ่เลตะหยอกก็รอเต็มเลยตะหยอกก็รอชินซาโรวนก็ตีเลยพลาโรวนก็ชินบาซอพยาธิคินมาอาจารย์สีชื่อซาโรวนก็อเปญหยอกตวาลุโยตะกูตริยามาหมอบ่ซออสาตอกกฤษาเนี่ยปะตันโยตะกะไต่พี่တော့မလို့အဲ့လောက်အဲ့အခုဖယားကဘသူ့အပြင်ထုတ်ပေးလိုက်လေဆိုယောသက်ရဲ့ prophecy နဲ့မင်းလွတ်မယ်လို့ပြောလိုက်တာယောသက်ရဲ့ prophecy နဲ့ခုဖလားတော်ဝင်အပြင်ဖတ်သွားတယ်ဒီဖလားတော်ကတရက်ကြိုင်ဒီနန်းတော်လေးပြန်လာမှာသေချာတယ်ကြီးတော်အမှုစားတော်ဝင်နဲ့မတူဖလားတော်ဝင်ကကြီးတော်အမှုကိုဖြည့်ရှင်းဖို့အတွက် तू လူတရက်ရှာရတော့မယ်ဘယင်ကို तू ကယ်ရတော့မယ်အဲ့ခါကျရင် तू ဘသူ့ကိုပြင်းပြင်မလဲဆိုတော့ယောသက်ကိုပြင်းပြင်တော့မယ်စားတော်ဝင်ကတော့ kitchen ကိစ္စတွေကတော့ယောသက်ကတိတ် kitchen နိုင်မဲ့ပုံမပေါ်အဲ့မဲ့ဘုရားသခင်အခုစားတော်ဝင်ကိုအပြင်မထုတ်ဖလားတော်ဝင်ကိုအပြင်ထုတ်လိုက်တယ်ဘုရားသခင်ကတာ၍ကြီးတော်အမှုကိုလုပ်မယ်ဆိုတဲ့သူတွေဒီထဲမှာကြီးကြီးမားမားပြဿနာတွေကိုဖြည့်ရှင်းမယ်ဆိုတဲ့သူတွေအဲ့ဒီလူတွေလက်ထဲကိုဘုရားသခင်ကစုကျေးစုတွေအနံလိုက်မယ်။အဲ့ဒီလူတွေကိုရောတန်နဲ့ချိတ်ဆက်ပေးမယ်။အဲ့ဒီလူတွေကိုဘုရားသခင်ကအခွင့်အရေးပြန်ပေးအောင်မယ်။တရားသေးသေးလေးတွေကိုနှုတ်ဆက်ခဲ့ပြီးကြီးကြီးမားမားပြဿနာတွေကိုဖြေရှင်းဖို့ငါအပြင်ထွက်မယ်ဆိုရင်ဘုရားသင်ကိုထွက်ခွင့်ပေးမယ်။ဘုရားသင်အဲ့ဒီအကြက်သေးတွေကထွက်ခွင့်ပေးမယ်။ဘာလို့သင်ဟာဒီနေ့ကြီးတော်မှုတွေကိုဖြေရှင်းတော့မယ်။ဟာလေလုယာ။ဟာလေလုယာ။အဲ့ဒီမှာရောသက်ဟာထောင်ထဲမှာလွန်ခဲ့တဲ့နှစ်နှစ်ကငါတို့ prophet ပြုခဲ့တဲ့တယောက်ရှိတယ်ဒီကိစ္စကိုဒီ prophet နဲ့စကားပြောခိုင်းကောင်းမယ်ထင်တယ်ဘုရားရှင်အသက်လက်ထဲအပ်လာတော့မယ်ဒီအရာဟာစိတ်ကူးရင်တတ်တတ်မဟုတ်ဘူးဒီအရာဟာ prophecy ဖြစ်တယ်သခင်ယေရှုနာမ၌သင်ရဲ့အသွေးအသားယိုးရင်းခြင်းစီထဲမှာချိန်ညားတယ်ရှေရှာယေရမိကပြောတယ်ကိုတော့နှုတ်ကပတ်တော်ကကျွန်တော်ရဲ့ကျွန်တော်ရဲ့အထဲထဲမှာမီးကဲတော့လောင်းနေတယ်ကောနကမတော်ဒီမိကဲတော့၎င်းကြောက်ကိုထုတော့တန်တူကဲတော့၎င်း prophecy ကကြောက်ကိုထုတဲ့တန်တူကဲတော့ရောက်လာတော့မယ်ဖြည့်စည်ပြတော့မယ်တင်းရချင်းနေတွေအပြဒနာတွေအားလုံးကိုမိကဲတော့တင်းတကိုယ်လုံးကိုလောင်းနေပြီတင်းရရိုးရင်းချင်းစီကိုလောင်းချွမ်းနေပြီ hallelujah
ฮาเลลูยาอารมณ์พี่ว่าองค์พระเจ้าเก่งอารมณ์มานับพี่ดมเองพี่พระเจ้าเก่งมานับพี่ดมเองฮาเลลูยาพี่มานับกงบีพี่ติ้งพ่อมามานับมุกกงบีอเมนติ้งพ่อมาสานิจามุกกงบีเนี่ยลิเซสานิจาสาตาวกงบีอาชีพสานิจาสาตาวดีมาสาดูมานับมุกสุรา regular life พี่อยากติ้ง regular life ที่เอพิองขวารมเองฮาเลลูยาจนเนี่ยจุดนับต้นยาวจี้ยาวทั้งยาวจังแค่จีสัชชาวกูจีบีบ้าทั้งยาวจังแค่จีสัชชาวแค่ไงสัชชาวทั้งยาวสัชชาวแค่ไงสัชชาวพยาวลูได้มิมิเตนไอชีโตตุอี้ตัวเนี่ยอันนี้ลูที่ดีซาลาอังเตียวตอโอเมซีเตมุจาลหูทาราพยาไม่หนอมูจังกูเปียนเปียวเลยสัตว์ยาวอีดเวลามิวดารุโทโตพิวยเนียมยาไลเตมุจายโอเมตาวเนชินจาโตคาเมียเมียยาดอดูมะโปเนเนยาดอดูมะโลอตีตีโรดิซาลาอองเต็งอยู่จายยะบิทีเนี้ยมาบาเปียวเลยสรอกอคังเง16มามิมิเตไนชีดอลูยีอตั่วเนอัญีลูอตีตีซาลาอองอะลุเปียวลาอองตออเมซีเต็งอยู่จาลอหุทาระพยาไม่หนอมูจองโกเปียนเปียวพยาบาปีเลยลောက်อ๋องปีเลยลูอติดิบลောက်ชื่อเลยเตียชิ่งเตียกวัดที่อยู่ตัวเตียตะลงเนาะล่ะไม่ลงเนี่ยอะล่ะมันน่ะหมกอาเมนตัวลောက်อ๋องไม่ปีท่าล่ะอปู่ไม่อยากถ้าตั้วจี้เอาอคังไงสักคนมาอีเตราမျိုးดาวดิโทดุบิวิอเนอเมียไลเต็งอยู่จ๋าเบเปอมาหมกกะเนเลยเบเปอมาหมกกะมะตั้วละเลยสอลูอีเยตั้วปอมาอเนอเมียจี้ล่ะအခန်းငယ်18မှာအိုမဲတောင်းနဲ့ချင်ကြတော့အခါမြားမြားရတော့သူမပူအဲ့တဲလာတယ်မြားမြားအလုတ်ကြိုးစားပင်မဲ့လဲမပူရမန္နမုတ်ရဲ့ပြဿနာမပူတဲ့ပြဿနာတကုံကြိုးစားရင်လည်းမပူအဲ့လိုပြောလို့နည်းနည်းရတော့သူကလည်းမလို့ဘူးတဲ့အဲ့ဒီဘုရားတကယ်ကောင်းတဲ့ဘုရားဖရာသားသမီးတွေဘုရားကျေးဇူးတော်ခံစားရတဲ့ဘုရားမလို့တော့တယ်ဘွာဒါမဲ့အခန်းငယ်18မှာအတီးတီးတို့ဒီစားလောက်အောင်တင်းယူကြဤလောက်အောင်ပဲရမယ်စားလောက်အောင်တင်းယူကြဤအငယ်19မှာမောရှိရလဲနနက်တိုင်အောင်အဘယ်သူမြမကြံစီနစ်ဟုဆိုတော့ဒီမုတ်ကဘာဖြစ်လဲခြံထားလို့မရအောင်အဲ့ဒီမဲ့ဒီမုတ်ကဘယ်လန့်စ်မရှိဘူး तू आर ဖစ်ပဲဒီမုတ်က regular life လဲဟုတ်တယ်ဒီမုတ်က fit လဲဟုတ်တယ်အဲ့တော့နောက်နေ့ကျရင်လဲထပ်ပေးဦးမှာဒီမုတ်ကဒီမုတ်ကအတမွေးလောက်တော့အစားဒီထက်တော့မရအောင်လှူဖို့တွေပါမပါအောင်အသက်ပဲမွေးလို့ရတယ်ဆက်သွားမယ်အခန်းငယ်20မှာ sorry အခန်းငယ်19မှာမောရှိရလဲနနက်တိုင်အောင်အဘယ်သူမှမကြံစည်နေဟုဆိုတော့လဲအချို့တို့ဒီမောရှိစကားကိုနားမထောင်မဲနနက်တိုင်အောင်ကြံစည်တဲ့ဖြစ်ပိုးဖြစ်၍နန်းလေတော်မောရှိသည်အမျက်ထွက်၏ထို့သူအသီးသီးတို့သည်နေ့တိုင်းမိမိတို့စားလောက်သမျှကိုသိမ့်ယူကြ၏နေပူသောအခါအရေးဖြစ်လေဒီမုတ်ကအပူခြံထားလို့မရဒီမုတ်ကပူရင်ပုတ်သွားတာဒီဘဝကဒီမန္နမုတ်ကစားရတဲ့ဘဝကဘတော်မှအပူငွေမကြံတဲ့ဘဝဒီမုတ်ကကွတိတဲ့ဘဝကိုဘုရားသခင်ကကွတိစားတဲ့ဘဝကနေဘယ်လန့်စီပို့လုံးလို့ဘယ်မှာလူရင်ကောင်းမလဲဘသူတာဝန်ယူပေးရင်ကောင်းမလဲဘယ်သာသနာကိုပါဝင်ရင်ကောင်းမလဲမစ်ရှင်နရီတွေကိုပေးမယ်မစ်ရှင်တွေကိုပေးမယ်ဘဝကျွယ်ဝလွန်လို့ဖခင်တာကြောင့်တင်းကိုမန်နာဖျက်ချင်တာတင်းရဲ့မန်ယူကိုဖခင်ချိန်တော့မယ်မန်နာမဟုတ်ပဲစားတဲ့ဘဝကအပေါ်မရှိတဲ့ဘဝအချို့တွေဘဝကအတမွေးလောက်တော့အစာစားနေတယ်မန်နာမဟုတ်ပဲစားနေတယ်ဘယ်လန့်စ်မရှိဘူးဘန်းအကောင့်ကဘတော်မှတစ်ခုခုကျွေးစရာမရှိဘူးအိမ်မှာစားတဲ့မိသားစုအတွက် fit ပဲအဲ့ဒီဘောင်နှုတ်ဆက်ခဲလိုက်တော့ယေရှုနာမ၌ကြီးညာတယ်သင်ရဲ့မန္နမုတ်ကိုဘုရားဖြတ်သိမ်းပြီသင်ဟာဒီနေ့အတိအကျလောက်အောင်စားရတဲ့ဘဝကနေသင်တို့ကြောင်းတောင်းမှန်ကြံစီသမျှထက်အလွန်ထူးခြားစွာပြုပြင်ခြင်းကတတ်နိုင်တော်မူသောဘုရားရှင်သ
tu tu yes phaya thakin yes style ga blo style le phaya ga taw ma chan si de mya tha alon thu cha soa exceedingly abundantly phaya ga po aw lo pe de phaya shin phit de da cha ma lo phaya thakin ga he lu ma nyaw shi le lu 9000 shi de a la so yin ne ne po aw lo lai blao po le 12000 po de tabe ro 12 yaw shi de 1000 ma twa yu me hallelujah phaya thakin ga 12000 ma lo phu 12000 sa long tin twa le po wa me ဘုရားသခင်သင်တတာမှာလှုပ်တော့မယ်နမိတ်လက္ခဏာကတစုံတယောက်တပဲမဟုတ်ဘူးတယောက်ချင်းစီတိုင်းအတွက်တထောင်စီပို့တော့မယ်ဘုရားရှင်သင်တတာမှာပြုမှာအတိအကျမဟုတ်ဘူးဘုရားသင်ကိုပေးတော့မယ်လာစဉ်ဝင်ငွေတွေကဘဝစားဖို့အတွက်လုံလောက်ရောအတိအကျတွေမဟုတ်တော့အဲ့ဒီမန္နာမဟုတ်ကိုဘုရားဖြတ်သိမ်းပြီဘုရားမန္နာပြတ်ပြီလို့ပြောတယ်ဘုရားအပေါ်ပေးတော့မယ်အပေါ်ပေးတော့မယ်အပေါ်သုံးခွင့်ရတော့မယ်မန္နာမဟုတ်စားတဲ့ဘဝကအပေါ်မသုံးရတဲ့ဘဝကျွန်တော်တို့ဝင်ခရောင်ငါအပူသုံးမဲ့နေရတဲ့သွားတော့မယ်လာမတင်တခုခုဝယ်စားနေတဲ့ခါမှာဟေးဟေးလာကုန်တယ်ဒီခြံအောင်လေတင်းကဒိုင်မန်ရှင်းပြောင်းသွားပြီဘယ်တော့မှပြောင်းသွားခမ်းမထဲမှာချိန်သွားတာပရိုဖက်တစ်ကတင်းကိုရွှေ့ပေးလိုက်တာတင်းကိုရွှေ့ပေးလိုက်ပြီအပူဝယ်ခွင့်ရတော့မယ်အပူတွေသုံးခွင့်ရတော့မယ်ဒီထက်ပိုရှန်စွာပတ်စံတွေထားခွင့်ရတော့မယ်ပတ်စံအပူတွေထားမဲ့အရင်တည်းရတွေပြင်ဆင်ရတော့မယ်ဖယားတင်ကိုအပေါ်သုံးခွင့်နေရတဲ့ကိုခေါ်ဆောင်နေပြီယေရှုနာမ၌ကြီးညာတယ် Spirit of manna break in the name of Jesus manna spirit ကိုယေရှုနာမ၌ဖြတ်တော့တယ် manna မုတ်ကိုယေရှုနာမ၌ဖြတ်တော့တယ်ခါနဲ့စပါဆာဆာရောမေအာမင်အာမင် hallelujah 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 တင်ပေါ်မန္နာဖယားသခင်ဖြတ်တော့မယ်အာမင်ပြောငါဘုရားမှာအတိအကျနဲ့မသွားတော့တဲ့အခုတဲ့အခုဘုရားသခင်ပေးတော်မယ်ပတ်စံကလတလလုံးအတိအကျသုံးဖို့မဟုတ်ဘူးအကျိုးပတ်စံတွေကနောက်12လသုံးဖို့လည်းပါနေဦးမှာဒီလထဲမှာဘုရားခင်ပေးဖို့ကလာမယ့်နှစ်ထဲမှာသုံးဖို့အပွန်ငွေတွေပါဦးမှာယေရှုနာမ၌ချိန်ညားတယ်တင်လက်ထဲကိုလစဉ်ဝင်မဲ့ဝင်ငွေတွေကိုယေရှုနာမ၌ချိန်တယ်မန္နာကနေပြီးတော့ခါနန်စဘာကိုပြောင်းတယ်ဖစ်ကနေပြီးတော့ဘုရားခင်တင့်ကိုဒီနေ့ extra ပေးတော်မယ်တင်ဘဝမှာ exact ကနေ extra ပြောင်းတော်မယ်တီချာကနေဖီးယားကအိစထရာတွေပြီးတော့မယ်သင်တို့တောင်းပန်ချမ်းစီသမားတဲ့ထူးခြားစွာပြုပြင်ခြင်းကတတ်နိုင်တော်မူသောဘုရားရှင်ကသင်တတာကိုလွန်ထူးခြားစွာပြုတော်မယ်ဘဝကပုံမှန်မဟုတ်တော့ဘူးဘဝကတီချာပဲမဟုတ်တော့ဘူးဘဝကအပေါ်တွေသုံးရတော့မယ်အပေါ်စားရတော့မယ်သင်ကားတစ်စီးရှိပြင်ဘုရားနှစ်စီးထားပြီးတော့မယ်နောက်တစီးရပါဘလို့ဆိုတော့အဲ့ဒါမန္နာမဟုတ်တော့ဆိုတာမန္နာမဟုတ်တော့ဆိုတော့ပြချင်လို့တင်ပေါ်ကဘုရားသခင်ကအိစထရာတွေပေးတော့မယ်ဟေးဟိုးအိုင်များလာကြီးဒါမေးကားတွေ10စီးလောက်ရှိတာအာအိစထရာတွေဘာအတွက်လဲဘုရားကင်းတန်းမှာသုံးဖို့အတွက်ဟာလေလုယာဟာလေလုယာကျွန်ဘုရားသခင်အသင်ကိုဟဲဘုရားရှင်ကကောင်းမြတ်တယ်အတန်မွေးလောက်တော့အစာကိုနေ့ရက်စင်တိုင်းမှာသူပေးသနာတယ်ဘုရားအဲ့တည်းရမှာတင်ကိုမထားခဲ့ချင်ဘုရားသခင်အသင်ကိုခါနဲ့စပါးကိုကျွေးချင်တယ်ခါနဲ့စပါးကောင်းကင်ကလာတာမဟုတ်ဘူးတင့်ရဲ့အရေးချင်းတွေကထွက်လာတာအဲ့ဘုရားသခင်ကကိုယ်အစွမ်းတက်တီအဖြစ်ဤစည်းစိမ်ကိုရတတ်တီဟုစိတ်ထဲမှာမအောင်မင်းနဲ့အာမင်သင်တို့ဘိုးမေတို့ကငါပြုတ်ခဲ့တော့ဗရိညင်တရားတိုင်းယနေ့တီးစီလို့တော့ငါသင်တို့ကငါစည်းစိမ်ရတတ်တော့အစွမ်းတက်တီကိုသင်တို့ကငါပေးမယ်ဘုရားသခင်တရားဟောရာကျမ်းခန်းကြီး၈အငယ်၈မှာစည်းစိမ်ရတတ်တော့အစွမ်းတက်တီကသင်အစွမ်းငါအစွမ်းငါတက်တီနဲ့ဤစည်းစိမ်ကိုရတယ်လို့စိတ်ထဲမှာအောင်မင်းခြင်းကိုရှောင်ရမယ်ဖယားဗဒိန်ညင်တရားတော်ကိုယနေ့ကဲ့သို့တည်စေလိုသောကစီးစိမ်ရတတ်သောအစွမ်းတတိကိုဘုရားရှင်ကပေးမယ်။သင်ဟာ prosperity ကိုကြိုက်ကြိုက်မကြိုက်ကြိုက်အဲ့ဒီဟာကကျွန်တော်ထဲမှာရှိပြီးသားအရေးချင်းဖြစ်တယ်။အဲ့ဒီအစွမ်းတတိကဘုရားကျွန်တော်ထင်းနဲ့ကျွန်တော်အသွေးသားထဲမှာထည့်ထားတဲ့ဘိတ်သိမ့်ဖြစ်တယ်။ hallelujah ။စာရန်ကမိမိပဂတိတိုင်းပြောတယ်။မူတာကိုပြောတယ်။ကျွန်တော်အသွေးသားထဲမှာဒီဘိတ်သိမ့်ထည့်တော့ကျွန်တော်ပါဇက်က prosperity ပြောတယ်။ amen ။prosperity ပြောတယ် prosperity ထဲမှာနေတယ်အာမင် I'm living in prosperity တဲ့ကြိုက်ကြိုက်မကြိုက်ကြိုက်ကျွန်တော်နေတဲ့နေရာဖြစ်တယ်အဲ့ဒီတကိုးနဲ့ဘိသိက်ကအစွမ်းတတရားဒီအသွေးသားထဲမှာရှိတယ်ဒါကြောင့်သင်ရဲ့ခေါင်းကနေခြေပြားထိဘယ်နားမှမပိုဗာတီရှာလို့မရအောင် hallelujah သင်ဝယ်ဝတ်မဲ့အင်ဂျီသင်ဝယ်စားမဲ့မုတ်ဘယ်နားမှမဆင်းရဲခြင်းကိုရှာတွေ့မှာမဟုတ်ဘူးသင်ဝယ်စီးမဲ့ဖနဲ့သင်ဝယ်စီးမဲ့ကာသင်ဝယ်စီးမဲ့အရာအလုံးကဘယ်နားမှမဘယ်နားမှလည်းဘယ်နားမှလည်းသင်ညင်းလိုက်ပဲရှာလို့တွေ့မှာမဟုတ်ဘူးအရာအလုံးက prosperity လေးကိုပြောင်းမယ်ဘာဖြစ်လို့ဆိုစီးစိမ်ရတဲ့တော့အစွမ်းတတိကိုပရိညင်တရားကိုတီးဖို့အတွက်ဖရာအသင်ကိုပေးမှာအ
ไอ้ดิซีซั่นยาเรซวนตรีอลกาไปดาหมดพะยาเฮ้งาเนเมเนบริญญ์เลุท่าเรเนาะไอ้เอาเมียจีมาตัตติปะวุเรเต็งโอไปมาเยชุนามาไนเต็งบอมาดีเนจินญาเรသင်ဟာဒီနေ့အတိအကျစားတော့တဲ့ဘဝကနေ extra တဲ့ကိုဘုရားရှင်ပို့ဆောင်တော့မယ်လက်ကလက်ကထုတ်ရင်လက်ကဝင်လက်ကထုတ်ရင်တလတာ fit ထွက်ထားပြီးသားသင်ဘယ်နိုင်ငံမှာအလုပ်သွားလုပ်လို့ဘယ်နိုင်ငံမှာပဲရှိရှိသင်ကိုဒီနေ့ဘသူကပဲတလတာစားဖို့ fit ကိုပေးထားပေးတာဒီနေ့အဲ့ဒီ fit ကိုချိန်တယ်ယေရှုနာမ၌တန်ရှင်းသောဝိညာဉ်တော်ဖိတ်သိမ်းနဲ့ချိန်ကြပြီးချိန်တယ်ဘုရားသင်ကို extra ပေးတော့မယ် extra ပေးတော့မယ်extra dollar 50 100ပေးမှာမဟုတ်ဘူးဘုရားကသင်ကို extra portion နဲ့ life တဲကိုပေးတော့မယ်။အဲကြောင့်ဘုရားသခင်ကဒီလိုပြောတယ်။ဒါကြီးဘုရားသခင်ကြီးဘုံအာနုဘော်ရိုနိုင်စံပယ်တော်မူသောစီးစိမ်ရှိသည့်အတိုင်းသင်တို့အလိုသင်တို့အလိုရှိသမျှကိုငါအလိုရှိသမျှမဟုတ်သင်တို့အလိုရှိသမျှကိုယေရှုခရစ်တော်အားဖြင့်ပြည့်စုံစေမယ်။ဘုရားရှင်သင်တို့အလိုရှိသမျှကိုပြည့်စုံစေမယ်။ဒါကြောင့်ယေရှုနာမ၌ spirit of poverty စင်ရဲ့ခြင်းဝိညာဉ်ယေရှုနာမ၌ဒီနေရာကနေဖြတ်စည်းတယ်။ဒီနေရာကနေဖြတ်ထားတယ်လုံလောက်ယုံတာသုံးခွင့်ပေးတဲ့ဝိညာဉ်တွေအားလုံးကိုဖယ်ရှားတယ်လုံလောက်ယုံလောက်ပဲယူလာတဲ့ကောင်းကင်တမန်တွေအားလုံးကိုကျွန်တော် reject လုပ်ထားတယ်သူတို့ကျွန်တော်နှုတ်ဆက်ထားတယ်ပိုယူလာတဲ့ကောင်းကင်တမန်တွေနဲ့လက်တွဲသွားတာကြာပြီကောင်းကင်တမန်တော်ချင်းသွားပြီ hallelujah hallelujah ဒီအသင်းတော်ဘုရားသခင်အကောင်းဆုံးခမ်းမတွေမှာပဲတရားဟောပွဲလုပ်စီမဲ့ကောင်းကင်တမန်တွေနဲ့ဘုရားလက်တွဲခိုင်းတော်မယ်ကျားအိတ်ကိစ္စကောင်းကင်တမန်လို့လားလို့တယ်ဘုရားသခင်ကကောင်းကင်တမန်ကဆင်းလာပြီးပါပြောလေငါဤမျိုးရာတို့ဒီဝါပြောပြီးစီပင်ကြအောင်မယ်ဘသူဆင်းလာလဲကောင်းကင်တမန်ဆင်းလာတာကောင်းကင်တမန်ဘာကောင်းကင်တမန်လဲဒါမျိုးတွေအဆောက်အုံတွေကိုပြန်ဆောက်မယ်ကောင်းကင်တမန်တင်းကိုအဲ့ဒီကောင်းကင်တမန်နဲ့မိတ်ဆက်ပေးတယ်ဒီနေ့တင်းတက်တာထဲမှာချိတ်ဆက်ပေးတယ်ဝိညာဉ်လောကကနေ territorial commander တယောက်အနေနဲ့ချိန်ညာတယ်တင်းဟာကြွယ်ဝတဲ့ကောင်းကင်တမန်အနေနဲ့လက်တွဲရတော့မယ်အဲကြောင့်ဘုရားရှင်ကပြောတယ်ရွှေနဲ့ငွေကိုငါပိုင်တယ်အရင်တီးတဲ့အိမ်တည်းနောက်တီးတဲ့အိမ်ကပို့ပြီးတော့ဘုံချလိုက်မယ်လူမျိုးပေါင်းနှစ်သက်ဖွယ်တော်ရသည်ဤရက်ကိုရောက်၍ hallelujah လူမျိုးပေါင်းနှစ်သက်ဖွယ်တော်ရွှေနဲ့ငွေအားလုံးဘုရားသခင်ကငါပိုင်တယ်ဤရက်ကိုပြန်ရောက်လာမယ်တင်းရှိကိုယေရှုနာမ၌ချိန်ညာတယ်အဲဒီကောင်းကင်တမန်အနေနဲ့တင်းသွားလာရတော့မယ်ယေရှုနာမ၌ဘုရားခင်တင်းတက်တာထဲမှာ many angels ကိုဆေလွတ်ဖို့ချိန်ညာတယ်ဝေချေကောင်းကင်တမန်တွေယေရှုနာမ၌တင်းတက်တာမှာတက်ရောက်စီရာခာတဘာရာဘာဟာစန္တာရာဘာယာဟီလာဘာခာစန္တာလာဘာခိုရာဘာရှန္တာရာဘာယာဟီလာခာဘာဟာစန္တာလာဘာယာဟာလေလုယာဟာလေလုယာတင်းတမန်တော်ခေတ်ကိုကြည့်ပါတမန်တော်ဝိတုခန်းကြီးတက်မှာယေရှုခရစ်တော်ကောင်းကင်တက်တယ်တမန်တော်ဝိတုအခန်းကြီးနှစ်မှာတန်ရှင်သောဝိညာဉ်တော်ဆင်းလာတယ်တမန်တော်ဝိတုအခန်းကြီးသုံးမှာပေတရုအနာငိမ့်ချင်းလုတ်တယ်တမန်တော်ဝိတုအခန်းကြီးနှစ်မှာလူ3000ပြောင်းလဲတယ်တမန်တော်ဝိတုအခန်းကြီး4မှာလူ5000ပြောင်းလဲတယ်တမန်တော်ဝိတုအခန်းကြီး9မှာအာနနိနဲ့ရှဖိယေကမြေခွက်ရောင်းပြီးရောင်းလို့ရတဲ့ဟာကိုပေတရုကိုလာလှူတယ်။ဒါမဲ့လိန်လို့ဆိုပြီးလဲတည်သွားတယ်။ဒါမဲ့အဲ့ဒီမှာမရက်သွားဘူး။ဘာဖြစ်လဲဆိုတော့ထိုးသူအပေါင်းတို့တွင်တယောက်တော့သူမရဆင်းရဲတော့သူမရှိ။ဘာလို့ဆင်းရဲမဆင်းရဲတာလဲ။သူတို့အားလုံးကရှိတဲ့ဟာတွေကိုပြန်ဝေမြတယ်။ဘုရားကတင့်ကိုအတိအကျမပေးဘူး။ဘုရားကတင့်ကိုပြန်ဝေမြဖို့အဖို့ပေးတဲ့ခေတ်။တမန်တော်ခေတ်ရဲ့ဖိတ်သိချင်ကပြန်ပေးနိုင်တဲ့ခေတ်။တမန်တော်ဝိတုအခန်းကြီး9မှာအာနနိနဲ့ရှဖိယေလဲတည်ပြီးတော့အသင်းတော်ကိုလူတွေကြောက်လာတယ်။တမန်တော်ဝိတုအခန်းကြီး6ရောက်တဲ့အခါမှာတပည့်တော်တွေကတိုးပွားတယ်။ဟေလနစ်မုတ်ဆိုးမတွေကိုအစားတောက်ဝင်မမျှမှုနဲ့ဟေလနစ်အမျိုးသားတွေကလာပြီး complain တက်တယ်။ပေတရုကပြောတယ်ငါတို့ကနှုတ်ကပတ်တော်နဲ့ဆူတောင်းခြင်းအမှုကိုထားပြီးတော့စပွဲနိုင်လှုပ်ကြွေးခြင်းအမှုကိုငါတို့မပြုတဲ့။အကြောင်းဒီအမှုကိုဆောင်ဖို့တဲ့တင်းတောက်9ရောက်ကိုသူတို့ရွေးတယ်။ဟာအသင်းတော်ကပို့လိုက်တာ။သူများလူမျိုးတွေကိုကြွေးနေတာ။ယုံကြည်သူတွေအရန်ချမ်းသာချက်ကရက်ဆက်တယ်။တမန်တော်ခိရဲ့အသင်းသားတွေရဲ့ချမ်းသာချက်ကရက်ဆက်တယ်။ဘာနဘာကဘလောက်တောင်မှအပေးကမ်းမှရက်ရောလဲဘာနဘာဆိုတာတကယ့်အပေါစတယ်တယောက်တကယ့်တမန်တော်တယောက်တကယ့်ကိုပရောဖက်တယောက်လို့အမှုတော်မဆောင်ခင်မှာဘာနဘာဆိုတာအရင်တော့ပေတရုတရားဟောရင်အောက်မှာလက်ခုပ်တီးနေတာအာမင်ထူးနေတာအမှန်ဘလောက်တောင်မှပေးကမ်းနိုင်လဲဆိုတော့မြေကွက်ရှိသမျှကိုရောင်းပြီးတော့တမန်တော်ခြေရင်းမှာလာပုံထားတယ်ဟာလေလုယာအဲ့ဒီအဖွဲ့ကြီးတမန်တော်ခိရဲ့ကြွယ်ဝမှုနဲ့တမန်တော်ခိရဲ့ပိုရှံမှုကထိန်းလို့တောင်မရဘူးhallelujah ဒါကြောင့်ဘာကြောင့်များတင်ရဆင်းရဲတဲ့ခေတ်တွေကိုပြန်သွားပါလေဖခင်ကတင့်ကိုဒီနေ့အဲ့ဒီခေတ်တွေကိုထားခဲ့စေခြင်းပြီဖခင်ကတင့်ကိုအတိအကျစားတဲ့မန္နဘုရားကိုဖခင်ကတင့်ကိုမပို့ဆောင်တော့ဘူးဖခင်ကတင့်ကိုအမြဲတမ်း extra နဲ့သွားရမယ်ဖခင်ကခါနန်စဘာနဲ့တင့်ကိုသွားစေတော့မယ်တင့်အထဲမှာရှိတဲ့ဗရင်းရှင်တရားလှုပ်ထားတဲ့စီးစိမ်အစွမ်းတတိအတိုင်းပဲတင့်ထဲမှာပို့ရှံတော့မယ်တင့်နဲ့ထီးသမျှအားလုံးကရွှေဖြစ်လာမယ်တင့်နဲ့ထီးသမျှအားလုံးကငွေဖြစ်လာမယ်နောက်ဆိုရင်လူတွေအားလုံးကတင့်ကိုငါတို့ကုမ္ပဏီမှာလာ join ပေးပါဘာလို့ဆိုတင့်နဲ့ထီးသမျှရွှေဖြစ်လာတယ်တင့်နဲ့ထီးသမျှပတ်စံဖြစ်လာတယ်
ောက်ဆုံးပေါတိဖာကိုတိုင်ကယောသပ်မင်းကြုံမလုံးနေတော့မင်းကငါ business အားလုံးကိုယောသပ်မင်းဦးဆောင်လိုက်တော့ဘာလို့ဆိုမင်းလက်မှတ်ထိုးသမျှအားလုံးကအောင်မြင်တယ်မင်းမဲ့ sign တော့နောက်တစ်ခါလာရင်ဒီ company ပိုင်ရှင်ကပေါတိဖာလို့မပြောနဲ့တော့ယောသပ်လို့ပြောလိုက်တော့ဒီကိစ္စကယောသပ် sign ထိုးတော့ယောသပ် sign ထိုးတာနဲ့ပေါတိဖာ sign ထိုးတာကွာတယ်ယောသပ် sign ထိုးတဲ့အခါရလာတဲ့ profit နဲ့ပေါတိဖာ sign ထိုးတဲ့အခါရလာတဲ့ profit ကကွာတယ်ဘုရားကတင့်ကိုရှင်နေယောသပ်ဖိတ်သိမ့်တင်းရဲ့လက်မှတ်ပါလာမယ်တင်းဝင်လာမယ်တင်းရဲ့နာမည်ပါလာမယ်လူတိုင်းကတင့်ကိုလိုအပ်လာမယ်ယေရှုနာမ၌ချီးညားတယ်ဒီခါရဘာဟဆန်ထာရဘာယာဟာလေလုယာဟာလေလုယာဟာလေလုယာတင်းရကျွယ်ဝအောင်မယ်အာမင်တင်းရဖိတ်သိမ့်ရှိတဲ့သူဖြစ်တယ်တင်းရကောင်းကြီးရှိတဲ့သူဖြစ်တယ်ကောင်းကြီးရှိတဲ့သူဖြစ်တယ်ဟာလေလုယာနေရတတိတဲ့ကိုတင်းသွားတော့မယ်မန္နာမုတ်ကိုဖျက်ပလိုက်ပြီမန္နာမုတ်ကိုဖျက်ပလိုက်ပြီဘုရားကမန္နာကိုထားခဲ့ခိုင်းပြီခါရဘာခါရှိခါရဘာဟဆာယာအီလာဘာခါဆန်ထာရဘာယာတင်းဘုရားမန္နာမကြွေးတော့ကျော်ဆရာလေမန္နာဒီလောက်ကြိုက်တာအရင်တည်းကကျွေးကြော်နေတာဆရာနဲ့ကြာမှဖြတ်ပြီတင်းဘိုင်ဘယ်စတဒီလုပ်တဲ့ level နဲ့ကျွန်တော်လုပ်တဲ့ level မတူဘူးအာမင်ဒါကြောင့်ပေတရုကပေတရုဩဝါဒစာဒုတိယဆောင်ခန်းကြီး3မှာဗာကြီးညာတယ်ပေါလုတရားဟောချက်တွေကိုစွတ်မဟောနဲ့တော့အာမင်ပေါလုတရားဟောချက်တွေကိုပေတရုကအားလုံးလိုက်မဟောခိုင်းဘာသာခတ်လို့ပေတရုတောင်ပြန်တတိထားခိုင်းတယ်ပေါလုဝေငှချက်တွေကိုနော်တဲ့ပြန်ပြောမယ်ဆိုတတိထားတယ်ဒီကမှာပေါလုကဝိညာဉ်တော်နဲ့ပြေးသွားတယ်ပေါလုကစုဂျေစု12မျိုးစလုံးကိုရှင်းပြတဲ့သူ12မျိုးစလုံးထဲမှာအလုတ်လုပ်တဲ့သူပေါလုကတကိုးပြတယ်ပေါလုလက်နဲ့အလွန်တရာထူးဆန်းသောတကိုးမြောက်ကိုဘုရားသခင်ပြုတမန်တော်ဝိတုခန်းကြီး19အငယ်17မှာပေါလုသုံးတဲ့ပေါ်ကပေါလုသုံးတဲ့ကပန်းတစ်ခုပို့လိုက်တဲ့အခါအနာရောဂါကင်းလို့တဲ့နှဆိုးထွက်တယ်နောက်ဆုံးနတ်ဆိုးတွေကအေးဖမ်းပြုံမှာရှိတဲ့နတ်ဆိုးတွေကဘာပြောလဲယေရှုကိုလည်းသိတယ်တဲ့ပေါလုကိုလည်းသိတယ်ဒီပေါလုကဘယ်လောက်ထိသိတယ်အေဖက်6အခန်းကြီး7မှာအာဂါသကောင်းကင်မှာရှိတဲ့နတ်တွေကိုတော့သိတယ်နတ်တွေကိုဘယ်လောက်ထိသိလဲ level နဲ့သိတယ်အထွတ်မြတ်အာနာဇက်လောကီမောင်မိုက်ကိုအစိုးတရားပြုတော်မူမိုးကောင်းကင်တိုင်းနေတော်နတ်ဆိုး level တွေနဲ့သိတယ်နတ်တွေတောင်မှအချင်းချင်းသူတို့ရဲ့ kingdom ကိုသူတို့နားမလဲပေါလုကအကုန်ရွတ်ပြတာ hallelujah ပေါလုရဲ့ဝိညာဉ် level နောက်တနေရာမှာရောက်နေပြီအဲ့ဒီ level ဟာပျံဟောနေတဲ့သူတွေကသတိထားပြီးမဟုတ်ဘူး hallelujah ပေါလုကအခြားသောဘာသာစကားသင်တို့အပေါင်းထက်ငါပြောတယ်တဲ့ပျံဟောတဲ့သူကတလုံးမှမပြောပျံဟောတဲ့သူကအခြားသောဘာသာစကားထက် prophet ပြုခြင်းကိုတာပြီးအလိုရှိအခြားသောဘာသာစကားလည်းမပြော prophet လည်းမပြု hallelujah ဘုရားရှင်ကသင်ကိုဝိညာဉ်ရေးရမှာမကြံခဲစေချင်တမချမ်းစာကိုသင်နားလေတဲ့အတွေးခေါ်ဟာတဲ့ prophet တဲ့နားလေမှာတဲ့တမချမ်းစာကိုနားလေမှာမဟုတ်တမချမ်းစာတွေမှာသွားနေမှာသင်အဲ့ထဲမှာသွားအသက်ရှင်ပြမှာ hallelujah power လို့ပြောရင်အဲ့ power ကိုသင်ကကြောက်တင်ပုံမှာသင်ပြမှာမဟုတ်သင်အဲ့ထဲမှာသွားအသက်ရှင်ပြမှာဘိတ်သိက်လို့ပြောရင်အဲ့ဘိတ်သိက်ကိုဘိတ်သိက်ဆိုတာဘိတ်သိက်ဆိုတဲ့အဓိပ္ပာယ်ကပါလေဘိတ်သိက်ဆိုတာခန့်အပ်ခြင်းလားလိမ့်ခြင်းလားပုတ်သက်ခြင်းလားစီလိမ့်ခြင်းလားအဲ့ဒါတွေမဟုတ်တော့အဲ့ဒါတွေမှာပြောတော့အသက်ရှင်ပြမှာဘိတ်သိက်ဆိုတာဒါပဲအဲ့ဒါဘိတ်သိက်ခြင်းဆိုတာအဲ့ဒါပဲရှာကခုနနမိတ်လက္ခဏာအဲ့ဒါဘိတ်သိက်လို့ခေါ်တယ် hallelujah တင်ရပါပြီတော့ဘိတ်သိက်ထဲမှာတင်အသက်ရှင်ပြမှာတင်ကိုယ်တိုင်ကတမန်ချမ်းစာဖြစ်လာမယ်လူတွေကတင်ကိုကြည့်တိုင်းမှာယေရှုခရစ်တော်ကိုတွေ့လာမယ်ဟုတ်ဆိုတင်ကိုယ်တိုင်ကတမန်ချမ်းစာဖြစ်လာတာတင်ရအသက်ရှင်ပြမှာတင်ရအသက်ရှင်ပြမှာ hallelujah hallelujah ဒါပေမဲ့ဘဝမှာပုံသက်တည်မရှိအသက်မရှင်ပြနိုင်တဲ့သူကဘာပြောမလဲခရစ်တော်ကိုပဲကြည့်ငါတို့ကိုမကြည့်နဲ့သူ့ကိုကြည့်ခိုင်းရမှာနည်းနည်းအာနာမကြည့်နဲ့မနဲ့ထဲကငါတို့ကခရစ်တော်နဲ့မတူခရစ်တော်ကမနဲ့တိုင်းဆူတောင်းနဲ့ငါကပြတ်တယ်ညအထိမတူတာယေရှုနဲ့မတူတာမှမိုးလင်းရနေ night ထိပြန်အိတ်တာလောက်ပဲတူတယ်ဒါတော့မှခရစ်တော်ကလူသားကြီးခေါင်းချစရာနေရာမရှိဆိုမတူပါဗျာဘုရားသခင်တင့်ကိုတူစေချင်တယ်အာမင်တင်ဟာယေရှုခရစ်တော်နဲ့တူရမယ်ဒါမှပဲပေါလုက confidence အပြည့်နဲ့ငါဒီခရစ်တော်နီးတူချင်းတကယ်ဆိုတင်တို့ဒီငါနီးတူချင်းကြလော hallelujah hallelujah အာမင်အာမင်ဘုရားရှင်တင့်ကိုဒီနေ့ခရစ်တော်နဲ့တူတဲ့ဘဝတွေကိုပို့ဆောင်တော့မယ်ယေရှုခရစ်တော်ချွေဝါတယ်ယေရှုခရစ်တော်ပဇံရှိတယ်အာမင်ယေရှုခရစ်တော်ကြွယ်ဝတယ်ပထမဦးဆုံးယေရှုနောက်ကိုလိုက်လာတဲ့တပည့်တော်နှစ်ယောက်ကယေရှုအိမ်ဝင်ကြည့်ပြီးလိုက်လာအဲ့နှစ်ယောက်ကယောဟန်ရဲ့တပည့်ကိုရောတဲ့ကိုရောနေတဲ့အိမ်ကိုကျွန်တော်တို့ကြည့်ချင်တယ်ဒါဆိုလိုက်ကြည့်တယ်မင်းတို့မကြည့်ပါနဲ့ကွာမင်းငါအိမ်ဝင်ကြည့်မင်းတို့စိတ်ချမ်းသာမှာမဟုတ်မင်းတို့မကြည့်ပါနဲ့ကွာလူသားကခေါင်းချစရာနေရာမရှိအဲ့လိုမပြောလိုက်ကြည့်တယ်လိုက်လဲကြည့်ပြီးတော့အားလုံးကကော်ဖီတွေပါတယ်တောက်ပြီးကိုရောတဲ့ဒီမှာဆက်ကတ်လို့ရမလားယေရှုကရတာပေါ့ hallelujah ပထမဦးဆုံးတပည့်တော်၂ယောက်ယေရှုအိမ်မှာတစ်ရက်လောက်လိုက်လေလိုက်တာဆက်ကတ်ခြင်းဝါတယ်လူတွေတင့်အိမ်ကိုလာလေတာနဲ့ဆက်ကတ်ခြင်းနဲ့နေ့ရက်တည်းရောက်လာတော့
เยชูนาวไลตะเบ่ดิเปตรุโกบายไอ่ชิเปตรุไอ่นี่แหละเอ็กซ์พลโลชั่นขึ้นมาเมริเกลเว้เอ็กซ์พลโลชั่นขึ้นมาหมดไอ่นี่บาเอ็กซ์พลโลชั่นขึ้นมาไอ่นี่บาไอ่นี่บาป๊อปคอร์นโหลเว้ตะลงบีตะลงตะลงบีตะลงนมัยลักษณะเนี่ยตึนบ่มายောက်တော့เปตรุเยชูคริสต์โกรอจนยောက်เข้ามาพยาเปตรุไอ่มาลาสู่ตองไปเปตรุไอ่อ่ะบลาวตองคันนาเลยซอเปตรุไอ่ตะแยกกว่าลงติเปตรุยောက်เข้ามาจ้ํามาตัวตีโลเปตรุไอ่มาหลูดิอกုံปี้กว่าฮาเลลูยาเปตรุอ่ะไม่สิ้นเยมาเตะเลยไม่สิ้นเยฮาเลลูยาကျမ်းစာထဲမှာရှိတဲ့အခွန်ခံတွေဘသူမှမစင်ရဘူးယေရှုနောက်လိုက်တဲ့ဘက်တယောက်ကယေရှုခရစ်တော်ကိုအိမ်မှာဖိတ်ပြီးတော့တရားဟောပွဲလုပ်တယ်အလုံးကပြောတယ်အခွန်ခံတွေနဲ့စိုးတဲ့သူတွေကိုဘာဖြစ်လို့အိမ်မှာဆုထားရလဲယေရှုကနားတဲ့သူတွေပဲစေတမအလိုရှိတယ်ကျမ်းစာထဲသူတွေကစေတမအလိုမရှိဘူးယေရှုဘာမှဟောလဲတပည့်တော်ရဲ့အိမ်မှာဟောတာစားတော့ကျွေးရတယ်ယေရှုမလှူတပည့်တော်လှူတာဟာလေလုယာအိမ်ထဲမှာလူအများကြီးလာဖို့ဆိုတာအိမ်ကြီးရှိမှရအာမင်အာမင်ရက်ကွက်ကကွန်ပလိမတက်ဖို့ကဒါတော်တော်လွှမ်းမိုးနိုင်မှရအာမင်လူအများကြီးအိမ်ထဲကကယ်တင်ရေးဆက်ကတ်သွားတယ်ယေရှုခရစ်တော်ကတရားဟောပွဲတွေပါမလို့တပည့်တော်တွေရဲ့လှေတွေတပည့်တော်တွေရဲ့အိမ်တွေမှာပဲတရားဟောပွဲလုပ်တာအာမင်နောက်ဆုံးလူ9000ကျွေးစရာမရှိတော့တပည့်တော်တွေတဲ့သူတို့စားဖို့မင်းတို့ကျွေးလိုက်တယ်သူတပည့်တွေကိုသူအဲ့လိုစိတ်ချတာတင့်ကိုအဲ့လိုစိတ်ချစေချင်တယ်တဲ့အဲ့တိုင်းစိတ်ချချက်ကိုတော့ဒီလူတွေစားဖို့9000ဘယ်ကသွားရှာမလဲယေရှုကပြောသူတို့စားဖို့မင်းတို့ကျွေးရမယ်ဖခင်တကယ်အသင်ကိုအလောက်အထိစိတ်ချတယ်ဒီမြေကြီးပေါ်မှာဖခင်အသင်ကိုအဲ့တိုင်းသတ်မှတ်ထားပြီးသားသင်ဟာတကယ်ကိုကျွေးဝတဲ့ prosperous man and woman of God တွေဖြစ်တယ်သင်ကိုကြည်လိုက်တိုင်းမှာအယံတကျွေးတယောက်လိုလူတွေမြင်ရမယ် hallelujah ပြောပေါ့ငါကျွေးဝတဲ့မျိုးဆက်ဖြစ်တယ်ငါဘိုးဘေးတွေကမန္နစားပြီးတည်ကြပြီမသေးသေးချင်းလဲအခုမုတ်ပြောင်းပေးလိုက်တော့တို့အာမင်အာမင်တင်ရတော့မန္နမစားတော့ဘူးတင်ရကျွေဝတဲ့မျိုးစက် extra နဲ့သွားတော့မယ်အပေါ်ပစံနေနဲ့သွားတော့မယ်လူပေါင်းများစွာကိုထောက်ပံ့တော့မယ်ပြော I am blessed to tell you I am blessed hallelujah hallelujah amen hallelujahပြရှင်ကတင်းကိုမန္နပြက်လေဤမန္နပြန်နေနိုင်မန္နပြက်လေဤယနေ့မှစပြီးခါနန်စဘာကိုစစားရောမယ်အီလာခဘာဟာစန်တီဟာဤခရဘာယာပြသခင်ကအပူပေးတယ်ပြရှင်ပြမုံငါးလုံးနဲ့ငါးနှစ်ကောင်လူ9000ကိုကျွေးတယ်ပြကွက်တိမကျွေးအပူထားတယ်ဖခင်ကအမြဲတမ်းဖခင် God of Extra ဖြစ်တယ်အာမင်ဖျားတဲ့ကင်အမြဲတမ်းအပူထားတယ်ဖျားရှင်အေလိရှဲစီကိုမုတ်ဆိုးမကဓမ္မရောင်စစ်တုတ်တာဆောင်အခန်းကြီး၄မှာအေလိရှဲစီမှာမုတ်ဆိုးမတယောက်ကလာပြီးတော့ဆူတောင်းခံတယ်ကျွန်မသား၂ယောက်ကိုအကျွေးတရားလာတိန်တော့မယ်ကျွန်မဒီအကျွေးကိုမဆက်နိုင်ဘူးဆူတောင်းပေးပါဦးထုံးစံတိုင်းပဲအေလိရှဲကဆူမတောင်းပေးဘူးအေလိရှဲအလုတ်သွားလုခိုင်းတယ်အာမင်ဒါပေမဲ့ဒီတစ်ခါအလုတ်ကကိုယ့်အကိုလုတာမဟုတ်ပရောဖက်ရဲ့ဗိတ်သိပ်ပါတဲ့စကားအောက်မှာလုတာမင်းအိမ်မှာပါရှိတယ်ကျမအိမ်မှာ CO2 မှာတပါချားမရှိဘူးဒါဆိုအိုးတွေသွားငှားရတယ်ဒါဆိုအိုးတွေသွားငှားဘာလို့ရမလဲအဲ့ဒီမင်းအိုးထဲမှာရှိတဲ့ CO ငှားလာတဲ့အိုးထဲမှာထည့်ထည့်လိုက်တဲ့အခါမှာဒီရှိတဲ့အိုးတွေက CO ရလဲမလျော့သွားဘူးဒီဘက် CO တွေတအိုးပြီးတအိုးမှာပြည့်သွားတယ်ဒါနဲ့ပြန်ပေးတယ်ကျမတို့ဘာလို့ရမလဲပြင်ဒီ CO တွေကိုသွားရောင်းရောင်းနေရောင်းပြင်ဘာလို့ရမလဲရောင်းပြင်အကျွေးဆက်ပိုတဲ့ပတ်စံကိုမင်းနဲ့မင်းသားနဲ့အသက်မွေးဖို့အတွက်စားတော့ဘုရားသခင်ကအကျွေးကြည်ုံတာမကအပူထားပေးတယ်အနာဂတ်တစ်ခုလုံး business ဆက်လုပ်ဖို့အပူပေးတယ်ဖျားရှင်ဖြစ်တယ်ဒီနေ့အကျွေးကြေဖို့အတွက်ဒီနေရာမှာရောက်နေတဲ့သူများဘုရားသခင်ဒီထဲမှာလုံးမဲ့ဗိတ်သိမ်းခြင်းအကျွေးကြေစေမဲ့ဗိတ်သိမ်းမဟုတ်အကျွေးကြေုံတာမကောက်သင်ဘုရားပို့ရှန်စေပြီးစီးပွားရေးတွေဆက်လုပ်စေမဲ့ဗိတ်သိမ်းခြင်းယေရှုနာမ၌တင်ပေါ်မှာခြင်းကြတယ်အဲ့ဒီဗိတ်သိမ်းခြင်းစတင်ထင်ရှားစေပြောပို့ရှန်မယ်ပြောပို့ရှန်မယ် hallelujah ယာကုပ်ကသူ့ရဲ့သားတွေကိုဘာပြောလဲသား၁၀ယောက်ကိုအဲကုတုမှာစပါးရှိတယ်ຈາກກົກກະດິໂລပြောແດ່ເຕີນໂອອະເບເຈົ້າຕຽວແລະຕຽວຍັດນາຈີ້ເນຍາແລ້ວຈາກກົກກະຕຸຕາດີໂອပြောແດ່ງາລູອ້າຍມາສະບາບໍ່ຊິດອກຄານັນປີມາສະບາປຽບປີແມ່ງາລູ
เอกูดูมาสบายสิเดี๋ยวจ้าเลยแล้วตู้เอ็งมาสิเดี๋ยวตาเดียวเปลี่ยวบีนู่นเดียวไม่น่าเดียวไม่จีเนาะเอกูดูตัวยาพี่อาทิตย์เองอะเอ็งโนบ้านเนี่ยกางจีบีมเลยเอกูดูว่าสบายเลยเนี่ยกางจีบีมเดียวไม่น่าเดียวจีบีอ่างเงียบมาบ่เอกูดูว่าสบายเลยสู้สังมาอันนี้ยากุกับยากุกับพาเปลี่ยวบีเลยตัวเด็กค่ะยันนั่งเงี้ยลีเน่ตัดต่อมาหมดผู้ไม่รู้อีจิบมาช้อปปิ้งทัวร์เด็กค่ะเนี่ยดับเบิลมันนี่อยู่ตัวเลยปัสสันนัสซาอยู่ตัวเลยยากุตาปีบีอาลุงว่าเอกเดียร์ที่จีดีไปพอมีเอกเดียร์มาปัสสันก็ดับเบิลมันนี่พาลาลูกด่าเลยสอสีลาทัวร์ละทิ้งช้อปปิ้งยังเล่าเยอะเลยเนี่ยติดจ้าเซลสีนุ่งเลยติดจ้าจีนดิสก้าวละถ้าพาเลยดอลลาร์ซีเรียดแน่นี่ล่ะพี่อาจารย์แกติ้งอะเล่าที่มาตั้วสิเนาะดับเบิ้ลมันนี่เอ็กซ์ตร้ามันนี่เนี่ยเปลี่ยนลายหนองปูมาเปลี่ยนลายหนองปูมาเยชูนามานะเอริดไดเมนชั่นออฟมันนี่ก็ตะกาพ่นเลยไดเมนชั่นออฟดับเบิ้ลมันนี่เตียบาลุลุปะสะนะซะเนี่ยลุลุอ่ะโดมบาลุลุเตียมะลอกมะงาเนี่ยมะตั้วอ่ะโดปะสะโปชันเนี่ยตั้วอ่ะโดมเยชูนามานะเอริเนนมัยก็ตะกาพ่นเลยเยชูนามะเนรินเนเนเมโกตะกาพ่นเน In the name of Jesus ปองอโปชันเนเนยะเดตวาบีงามันนาโกဖြတ်ပလိုက်ပြီ Hallelujah Hallelujah Rabba kasata kabala baya Amen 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 သင်ဒီနေ့သင်ဘဝထဲမှာကြွယ်ဝခြင်းကိုသင်ဘယ်နှခါများငင်းခဲ့ဘူးလဲကိုတော့အဲ့စကားတွေအားလုံးကိုဖြတ်သိမ်းတယ်ဒီနေ့အစပြီးမန်နာစားတဲ့နေ့ကိုကျွန်တော်ဘဝကြီးအားလုံးကိုနှုတ်ဆက်ခဲ့ပြီးတော့ကျွန်တော်ဘဝမှာခါနန်စပါးနဲ့သွားမယ့်နေ့ရက်တွေကိုကူးပြောင်းပါတယ် regular life ကိုထားခဲ့မယ်အတိအကျစားတဲ့ဘဝကိုထားခဲ့တော့မယ်အခုတခါရမယ်ပတ်စံအတိအကျပတ်စံမဟုတ်တော့ဘူးအခုတခါရမယ်ဖိတ်သိမ်းခြင်းအတိအကျသုံးရမယ်ဖိတ်သိမ်းမျိုးမဟုတ်တော့ဘူးဝင်လာတဲ့ပတ်စံပမာဏအတိအကျဖြစ်နေတော့မှသုံးကြည့်ထက်လာတော့မယ်ထက်လာတော့မယ်ထက်လာမယ်နေပေကိုတကားဖွင့်တယ်လာဖို့တဲ့ပိတ်ဆို့တဲ့များအားလုံးယေရှုနာမနဲ့ဖြတ်တယ်ပိတ်ဆို့နေတဲ့နတ်ဆိုးတွေအားလုံးကိုယေရှုနာမနဲ့ဖယ်ရှားတယ် Spirit of poverty I break in the name of Jesus